NCC or IT pack or one. IT pack so in Japan, Matuabi or IT Pinya, Nepatapi or Lolo Ganjin, do we hope you know? The Lolo Queen Mia Deus, General Loga and Queen Lane, General Younger, Younger, Laya Bio, Loco, General CZ Bio, Canada, Lashi, Cyber Security, so Niara, Yeji, Hello, Yaman, and get Dore Dure. တကယ်အခွင့်အရေးရှိရဆိုတာကိုကျွန်တော်တို့ MSC ကနေရှေ့ဦးဆောင်ပြီးတော့လုပ်ပြနေရဖြစ်ပါတယ်ဟုတ်အခုအင်တာဗျူးလေးမှာတော့ကျွန်တော်ဒီ IT နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့လူငယ်လူရွယ်တွေအတွက်ပေါ့နော်အခုတရင်ကောင်းလေးပေးခြင်းပါတယ်ကျွန်တော်တို့ဒီမြန်မာ ចောင်းွယ်အနေနဲ့ထပ်ပြီးတော့ခွင့်တော်မှာဖြစ်တဲ့အတွက်မန္တလေးကလူငယ်လူရွယ်တွေ ဒီအရင်ဆုံးကျွန်တော်တို့ရောက်လန်းနားမှာကျွန်တော်စပြီးတော့အကောင့်တွေပေါက်ကလေးရပါတော့အဲ IDကိုစိတ်ဝင်စားတဲ့သူတော်တော်များများကမေးကြတာပေါ့နော်တခြားနယ်ရလူတွေလည်းမေးကြတဲ့အချိန်မှာသူတို့ကအဲ့လိုမျိုးအဆောင်ရှိလားလို့ပါလို့ဆိုတော့ဒီနေရာမှာ လိမ့်တဲ့အစင်တန်းတစ်ခုကိုပျောက်လို့ရအောင်ဆိုပြီးတော့မန္တလေးကိုတကယ်ဒီကမ်ပတ်စ်နောက်တစ်ခုဟိုထပ်ပြီးခွဲလိုက်တဲ့သဘောဖြစ်ပါတယ်ဟုတ်ဟောအဓိကတော့ဟိုကကိုရန်အောင်နာနဲ့ကျွန်တော်တို့ NCC level 3ရပြီနော်ဝင်လို့ရပြီပြီးသွားပြီဆိုရင်ဒီတက္ကသိုလ်ဝင်တဲ့အောင်နာနဲ့ NCC ဒီ level 4ပေါ့နော် ဒီ NCC level 4ပေါ့နော်အဲအဲ့လိုမျိုးပြီးသွားပြီဆိုရင်BSC ရခြင်းလဲဆိုရင်ခုနပြောသလိုဒါထပ်ပြီးတော့လေယူကေသွားစရာမလိုပဲねကျွန်တော်တို့ဂျောင်းပါတယ်တခါလေအဲ့လိုမျိုးဒီယူကေကနေပေးအပ်တဲ့တကယ်ဟိုအဝတ်တင်ဘော်ဒီတခုကိုရရှိပါဖြစ်ပါတယ်ဟုတ်အဲကြောင်းလာကဆိုရင်ကျွန်တော်တို့ကပါလဲဆိုတော့အခုမန္တလေးเนาะဂျောင်းခွဲကြီးကိုအခုလိုမျိုးခန်းခန်းနားနားနဲ့ဒေးချာချာစနစ်တကျဖွင့်ခွင့်ရတဲ
global top 1-3 ဒါအရန်ကိုခုနပြောသူဆရာတွေရဲ့တင်ကြားဖို့ချမှုဘယ်လောက်ထိရောက်လဲဘယ်လောက်ဒီဟိုစထရောင်းဖြစ်လဲဘယ်လောက်အင်နာဂျီဟိုခုနပြောသူအပြည့်နဲ့တည်တည်ချာချာစနစ်တကျလက်တွေ့တွေနဲ့ပေါင်းဆက်ထားလဲဆိုတာကိုမှန်းလို့ရပါတယ်လို့ဟောဘာလို့အောင်မြင်သွားတဲ့သူတွေကိုကြည့်ကြည့်ပေါ့နော်ဟုတ်ဒီလိုပါပဲခင်ဗျအဓိကတော့ကျွန်တော်တို့ဆရာတွေကအရန်အရေးကြီးပါတယ်ဆရာတွေကတော့ခုနပြောသူအကြီးဆုံးကတော့အ
management skill ni yo, abis yo guna abis tu tenja bocah mu apa ni yo, hari kolong tu ye, suan samu lepih bai. Jenaru di lab kan ni le, di sasane jalu thar, abis yo di gelu PM apa no, di lolo ko kuih mian dewi suin le, jenaru lolo kain kuih le ni yo, jenaru ye di younger le siapa no, younger ni mah layak abis yo lolo le, jenaru sisi abis yo kan ada le siye, abis yo dicha abis yang komuniti mah tu abis yo no.
sendiri jangan ceno tuah join biri lelongan kuih ne pada biri tuh jom yang so biri lelongan kuih lain itu le cipta biri amu le siapa orang bank si me ada cah ID ne pada biri tuh lelulu yai ne yai mihai siapa no cyber security so ro ne yai raya ye je no lelu mianan ngan dekai dorel dulu dekai kuih ye siye so ro ceno M.S.T gani si usang biri lelubian ni apa bah ha. กูแล้วว่าจะเล็กชาร์ดเนี่ยเด็กกูชาร์ดเลยสิเออฉันรู้ดีไรไหมฉันรู้ดีก็รู้ฉันรู้บิสเนสพาร์ทเนอร์สุดรู้เสียอังโซมีอะไรจีดออกไหมไอดีเนี่ยพัฒนาฉันรู้เราดีอุณหภูมิดูดีกูแทดเด็กเอวยังตัวบิดอ่ะกูฉันรู้ลีซ่าเรื่อยๆเนี่ยผู้บังสามเรื่อยๆตัวแบบพี่บ้าเลยเสียไอ้ที่อาลงเนี่ยซีซันสามเรื่อยๆมูรีน่ามาไปฉันรู้ว่าไรอ่ะเสียรู้ว่า จังหวะเพื่อนเนี่ยส่วนใหญ่จังหวะวันกูไปมาอะไรอะไรวะโอ้ทำไมดีเนี่ยมาเป็นยุ่งยุ่งด้านนี้ตัวเราด่ารู้วัดอินบอร์ดีดีช่วยเราด้วยบารู้สุราเราเสียโปรเฟชชั่นอะไรพี่เด็ดๆถ้าตู้เย็นเอาไหลไปจังหวะอารมณ์เราอ่ะฮะจังหวะบิสเนสปาร์ตนาเยอะแต่เสียที่ไหนเนี่ยพัฒนาไปตู้กองอุตส่าห์ฮะจังหวะวันเสาร์ลุ่มยาวจังหวะผมพูดจริงนะกูไปมาฮะจังหวะวันเสาร์ไลน์ถ้าตู้เย็นว่าจังหวะรู้สึกถ้าซีวิชูเดนโนโปรแกรมเองโนบารู
ဒီဘက်က IT ပညာမျိုးစာသင်တဲ့ကိစ္စတွေပြီးတော့ကျောင်းသားတွေနိုင်ငံခြားပို့တဲ့ကိစ္စတွေဒါတွေကဒါဆရာကိုသွားထိလို့မရအောင်ကျွန်တော်တို့နောက်ကနေโอเคဆရာလုတ်ချင်တာပဲဒါတော့စပ်ပို့လို့အဓိကကတော့ကျွန်တော်တို့ IT ဘက်မှာသွားပြီးတော့ချက်ချင်းအလုပ်ရပြီးတော့ချက်ချင်းအလုပ်လုပ်ကိုင်ခြင်းတဲ့သူတွေကတမျိုးသူကနောက်တစ်ခုက NCC လိုမျိုးပေါ့ level 3 4 5ပြီးတော့ဒီတကယ်ကိုဒါဒီပလိုမာပြီးတာနဲ့ကျွန်တော်တို့အခုလုံး BSc လိုမျိုးဘွဲ့ကြီးကိုရဖို့အတွက်လမ်းကြောင်းတစ်ခုခင်းတာတမျိုးပေါ့နော်အဲသူသူရွေးချယ်မှုပေါ့မူတည်ပြီးတော့သူဘယ်နိုင်ငံသွားပြီးတော့အလုပ်လုပ်မှာလဲပေါ့နော်ပြီးရင်ဘာလုပ်ငန်းကိုလုပ်မ
tu lalu kau mana? Tapi mac, oh guna biasa jenawa ro, di jenawa M.S.T ga siapa angsom ini, suan sang itu bayi tu boleh jalan so result be, global mah 1-2-3 win eh, tu ye cawan hari ya, tu cawan respect be. Apa yang dia cakap? Dia macam grand open ni ada aku di jenaruh nasasian ni, no nasasian ni mah, boleh lupa. Ha. Oh, mingla mandali mah, mingla mandali mah, mingla mandali ulagi bah, mandali ya, dekai IT ni pada biro, dekai tu jono cawang tu dia minjem marai, di keji ale IT ni pada biro yanggu, kena biro alala si cini sini apa dia tu, cawang tu. 六月，用个狗笼叫配白咯。